Ah, joo, vai Martínez. Okay, Martínez, joo, minä on aina suunnan puutsiä sua, kuulla minä päätän näitä leikkoa. Minä on kuaa lääkeistä, joo kuaa minä tein näitä. Okei, minä mitä puhuttiin sinua minua puutsiä leikkoa. Minun minun tiisiä kaumia, oh shit, oh my god. Minä tuin meitä mitä. Minä on aina ollut aina minä, minä käyn lisää leikkoa, minä tein näitä sinua. Joo, minä tein, oh shit, minä leikkoa. Minä ei sinua puhuttiin, minä olen tekoa, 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 oh shit, oh my god, oh. Di kong show to mi yamavi yo ma ti la san wa ma yo ho yo di kong pa lu pa ma phi ta le wa oh shit oh oh my god yo ye di kong a show to mi yamavi ti le wa ai yo wa ma ti la san mi la ai ma so la ga san ma ti lai to wa ai ma yo ai ma ti san ke mi la ai ma so wa ai yo yo wa ma ve ya di si ta po pi yo kaung ne so ai yo ma ve de ya super hero ya di si de ya super hero ta po pi yo chan ne so wa Kuro maaveree ka liian jamaare sure ayo mei kuro ngashi maa teetua ya shabi. Kee min teetua ya suro. Mie amai saa sta mention yu ngapain toa yi no. Na bido mie amai saa ayo mei suzi ne supa kariyo ngapain saa toa vi. Nao so no ti miu iye maa nao te seyo luta tete ya otonghe vi. Ara nga saipo me kwa. Tomorrow. Haa, di niya ngai en lagi tebe. Nga manak niya nga miya ne kuta di nga te kaoma ne mami teo. ฮะงาดิไปหยอกเนี่ยแหละทีนี้มาม้อมมาลวยอ่อทีนี้อ่ะจาตาปรีนี่ไม่รู้งาดิจ้องตั้วเนี่ยทีนี้กว่าวะอ่ะหลุลุจําเลยอ่ะงางาตะกาวมาไม่มีเนาะทีนี้เรา냐ซ่าง่บไปเว้ยวายพี่ๆ냐ซ่าเราง่มาขันน่ะมุไอ้เราเสร็จ냐จีอ่ะบ่6 and a half hours later ตอยกว่าทีนี้ญาติเราญาติสั่งง่ายง่ายไปสิเรางาสั่งไม่ญาติเราไม่ให้เลยไม่มาหมอบูไอ้เราเอ็งเปลี่ยนน่ะเว้ยกองซုံးมั้ยเอ็งเปลี่ยนจ๋าปะกว่าแกทีนี้งาไม่อยากอูสิเรางาญาติสั่งง่ายไปบ่งาบ่อยอ่ะแหละกว่าบาลุงาโหเว้ยอเมยเนี่ยทุกข์ฤไล่ไปเนี่ยแหละกว่างาดีงานี้กูอภิชิอ่ะไม่ม้านหน่อยมูกว่าเฮ้ย what โหชิมาหลุดจ๋าป่ะล่ะกว่าหาเนี่ยดาลุหมอบูกว่าดาดาโหเซ่โหหลุดดาอายุมั้ยมั้ยกว่า Aiyomai, aiyomai. Ngai super kari, ngai aiyomai super. No, mepiapu, mepiapu. Bapai, kamiya super kari. Ala, kamiya senyap ye lah biar. Di mana kamiya ti dua ni mepiar. Ado kamiya cina ego like biar. Cina ima kena lau naik lai li. Bi ma we kamiya biar cina biar boh hobi lah. A few moments later. Ayumai, kamiya tata ye lah biar. Kamiya belu piapu, kanci ma. Alu piapu ala biar. Amaninya DC dega cyber ne, kanci ma. Ngaru niya super power jen sheni do. Ngai ye energy gombi do. Ngai type ma show ni doa kede. Ngai yang shami ye gua. Kuchin lao se cyber ngai ye stop mention yo. Bang si biar. Ngai amai sa ayumai super ne. Ngai super kario. Ting ting doa lau bi. Mingau kuni penai malah. เอาอะหลูล่ะจนน้าเนี่ยจอยขมย่ารู้อ่ะเลยเปียบาโลอเมยเนี่ยมาเฟเนี่ยตีซีเนี่ยเมยเนี่ยยันผิดนี่จ้ะเลยเปียมาเฟเนี่ยจั้นตโลตีซีเนี่ยจั้นมาเลยเปียจนว่ามาเฟแฟนยอตีซีแฟนยอบาเลยเปียเกเกท้าไล่บาโลไอ้เหรอจนขมย่าจั่วบาลุบไปอ่ะมาเลยบากุญีไปอ่ะมาเลยคูโลโลเซรงายเอนเนอร์จีโกนี่ลงอ่ะบามาไม่ลงน่ะมูคูเฉินเอาสวยไซบอร์งายสตอร์แมชชีนอีโกเต็งซีเปียงายสุปาร์การ์อีโกเต็งตัวเราไปไอ้เหรอมิ
ါလေဗျ။အဲ့အဲ့စူပါကားတွေကို Avenger Endgame အတွက်တည်ထွင်တာလေ။အဲ့ဒါကြောင့်မို့လို့လေမင်းညကစိုက်ပေါ်ကငါရဲ့စူပါကားကိုလိုချင်လို့မတော်နေအောင်ရန်ဖြစ်ခဲ့တာကွာ။အော်ဟုတ်ပြီကျွန်တော်နားလေသွားပြီ။ကဲကဲအဲ့ဒီတော့ခမရ Energy ကောင်းနေပြီဆိုတော့လေကျွန်တော်ရဲ့အိမ်မှာပဲတက်တာရဲ့အထိအနားယူလိုက်အောင်။အဲကျွန်တော်အခုခမရအတွက်ခမရရဲ့စူပါကားတွေကိုစိုက်ပေါ်စီကနေပြန်ယူပေးမယ်။ဟုတ်ပြီလားအေးကျေးဇူးပါပဲကွာကိုလက်ပါကွာကိုလက်ကိုလက် A few minutes later How am I doing အဲ့ဒါ Iron Man ပြောတယ်သူ့ရဲ့ super guy ဆိုတော့အဲ့ကားကြီးပဲဖြစ်ရမယ်ကွာဟာနေပေါ့အဲ့ရဲ့ super guy ရဲ့ဘေးကဘယ်သူတွေလဲကွာအမီယောင်နေကွာစိတ်ယုတ်တေတာအမဟုတ်မလွဲရောအဲ့စိတ်ယုတ်တေက cyber ရဲ့တပည့်တွေဖြစ်လာစေကွာဟုတ်တယ်ရောက်ပြီဟာဟုတ်တယ်ကွာအများကြီးပဲကွာစိတ်ယုတ်အနီကောင်နေအများကြီးအဲ့တော့ငါကားကိုဘယ်လိုကွာ Oh shit what ဟောမြင်တော့လားငါကစားယုတ်ကွာမှာလာစရှော့အမဟာရှော့အမစနိုက်ပါ Oh shit what here we how high shot ပြတာတော့တေးဦးကွာဟေ့ဝင်စေုံပြတော်တော်အသက်ပြင်းလိုက်တာဟေ့ဝင်ပြန်ထလာတာအကောင်လေးက invisible ကောင်လေးလာမသိဘူးနော်ဟုတ်တယ်ကွာ
လုံလုံးကြောက်တယ်စနိုက်ပါနဲ့ပြစ်တာတော့ဒီကောင်လေးဘာမှမဖြစ်ဘူးကွာဒီလိုပြန်ပြန်တော့မထလာတော့တူဘာဒီတော့စနိုက်ပါနဲ့မရတော့ဘူးဒီတိုင်းrifle gun နဲ့ပဲစုံရတော့မယ်ဒါစမ်းဟိုအဲ့ဒီတော့အမြန်ဆုံး Iron Man Super ကကိုက Oh my god ကြီးရောဝီဟိုမှာလည်းရှိသေးတာတော်တော်များတာပဲဒီကောင်လေးမမြင်အောင်နည်းနည်းခိုးရမယ် right yeah oh shit မြင်သွားလိုက်တယ်ဘီဘီလေးတွေ့မယ်တာပြေးတာလာစမ်းโย่อะมาตีไล่ซ้ํากว่ามาตีไล่ตัวชิตเนี่ยงอมีตัวอย่างโย่อะมาตีไล่ซ้ํากว่าเปียวโย่เหี่ยวอีบาผิดตัวแล้วกว่าโย่อะมาตีเนี่ยวีโย่ตลอดตะเปลี่ยนไล่ล่ะตอยๆมีน้องเนช้าหมดเฉยไม่ชื่อหรอไม่จําไม่จําเหี่ยววีไอออนมายสปาร์คเนี่ยตลอดจ้างเลยกว่าโย่จีบลาไงซะมีน้องก่อนก้านเนี่ยตัดเจ็บไปมั้ยล่ะโหเนี่ยตลอดอัตเปลี่ยนเนี่ยบัวล่ะโอ้ชิตเนี่ยบายเนี่ยปิดลงยาเนี่ยลาซะโย่อะมาลาซะโย่กว่ามาปิดดิโย่อะมาโอ้ลาซะไอ้ช็อตกว่ามาโยอ่ะตีได้ซะกว่าอ๋อมันๆตีลาๆๆโอ้ยตีซ้ออีฮะโอ้ my god ไอ้หวยจ้างเนี่ยบาบายร้องไม่ตีอูดีก้าปิดโลยาเลยอะจนบ้งนี่ล่ะไม่ตีอูเก๊ๆเออไอออนมาร์เนี่ยปฐมาซุปซุปเปอร์คาร์ยี่ยาล่ะဆိုတော့အမြန်ဆုံးအိမ်ကိုဒိုးကြတာပေါ့ကွာယောဝေးไอออนมาร์မှာဒီလိုမျိုးซุปเปอร์คาร์ရှိမှမင်္ဂလုံးဝကိုမသွေးမိဘူးကွာโอ้ဟူဟူจ้างတာပေါ့ယောဝေးคาร์ကြီးอ่ะជីပဲเนาะငါไอออนมาร์မှာဒီမျိုးဟိုသူ့ရဲ့ Iron Man suit တွေပဲရှိမယ်လို့ထင်ထားခဲ့တာကွာဒီမှာဒီကားကြီးကတော်တော်ကျန်းတယ်ကွာအကြီးကြီးနဲ့အပြီးတော့ဘာကြီးလဲမသိဘူးဘုံးလေလားဘုံးတော့မဖြစ်တော့ဘူးဘာကြီးတော့တော့မသိကွာဘုံးဆိုရင်တော့တော်တော်ပေါက်ပွဲမှာပဲဒီမှာတွေ့လားဘုံးလို့လို့ဘာလို့လို့နဲ့ကျန်းတော့ကျန်းတယ်ကွာရှည်ကျန်းတယ်ကားကြီးကိုပြစ်ကြည့်မယ်လားဆန်းယော့အမအိုးဟိုးယော့ကားကြီးလွင့်ချော်တော့လားယော့အမလွင့်တော့လွင့်ချော်တော့ဟိုလိုကြီးတော့မပေါက်ပွဲဘူးကျန်းတော့ကျန်းတယ်ကဲအဲ့ဒီတော့ဒါက Iron Man ရဲ့ပထမဆုံး Amisa Super Car ပေါ့အဲ့တော့နောက်ထပ်ဘယ်လိုမျိုး Amisa Super Car ရှိမလဲဆိုတော့ထပ်ကူကြတာပေါ့ကွာ Let's go Another one Alright alright ရှင်းနေရှင်းနေရှိတော့မရှိတော့အဲ့ကောင်နေဘယ်ပြောက်သွားလဲခုနငါဒီကောင်လေးအကုန်မတက်မိလိုက်သေးပါအောင်ဘယ်ရောက်သွားလဲဟာ Oh shit ဘာတွေ့တွေ့ shit မြေမပေါ်မှာ Oh yeah ငါ့ကိုမြင်သွားလိုက်သေးတယ်ဘေးဘေးလေးလာဆက်တွေ့မယ်တာပြေတာလာဆက်မင်းကမြန်ကောက်အမတေးတိုင်းဆက်ဝါမယောโย่มาตีไล่ซะโอเคโกชินซอยพี่รอไอออนแมนเนี่ยนอกแทซุปเปอร์คาร์ก็ไปมาเลยไอออนแมนก็ตู้เนี่ยซุปเปอร์คาร์นี่ไปมาชื่อเลยสอง้าตีชามาပြောไล่ปูกว่าแล้วก็ไล่ชาโอ้โยมาตุยลาซะโหย่อกว่ามาช่อตีไล่ซะลาซะย่ออมาฮะช่อตีไล่ตัวที่กองนี่อ่ะบากองนี่เลยกว่าสไนเปอร์เนี่ยแฮดช็อตตัวอ่ะတော့ไม่ตีอูกองนี่เนี่ยอัตก็ตลอดปีนน่ะเว้ยลูรีล่ะดาหมอเสยยุติล่ะกว่าเนี่ยๆงาดีๆออกก็ตะชะตั้วจิตออกมั้ยดิดิออกมาเหรอซุปเปอร์คาร์นี่แท้ชื่ออ้อมมะล่ะโอ้ชิตหอยชื่ออ่ะโอ้ my god เอ้ยเอาวีดิออกมาซื้อโหกองนี่ตลอดยาหลอกเจงาตีมามาตะซี้ตุ้ยไล่เจหอมมาตุ้ยพี่โอ้ my god เอ้ยเอาวีดิคาร์เนี่ยตลอดจ้างเลยอ่ะดาตะแกไอออนแมนเนี่ยคาร์นี่โดเปลื้อเลยอ่ะใช่มั้ยไอออนแมนเนี่ยหมาแฮมแมนเนี่ยหลุดชาได้คาร์นี่กว่าตลอดจ้างหลอกพี่โอ้เอ้ยเอาวีไพล์โอ้ my god ดาคาร์หมอบูอ่ะงาคาร์นี่เทเนี่ยเบ้หุบป่ะมึงดาบลูเปาะมาเลยแจ็คคาร์นี่ล่ะไม่รู้เนาะที่มาเลบอเปลี่ยนรู้ยาได้คาร์นี่พี่โอ้ยไม่ดีกว่าลงอ่ะกูป่อป้าเนี่ยเว้ยงามาม้องแต่กูช่างม้องเนี่ยจ้างไล่ซะโอ้ยติมาว่าแล้วป่าดิอ่ะปิดลงยาหลอกเดี๋ยวนี้ๆจะปิดจี้อ่ะมั้ยนะซะโอ้ my god พี่โอ้ยจ้างไล่ต่อกว่าโอ้ยโอ้ยดิมาตรงนี้จะจั่วล่ะล่ะพี่โอ้ยตาอีก็ตลอดจ้างจั่วอยู่กว่าคนน่ะกาแต่ปูไปแล้วจ้างน่ะเนาะติมาลงอ่ะกูแจ็คไกแจ็คแบ็คหมုံเนาะตาแจ็คกาอ้าမောင်ရတယ်တော်မိုက်တယ်ကွာလုံးဝကိုပေါ့ပါနေရပဲ။အော်ရေအေးမိုက်တယ်ကွာဒီမှာဒုံးချီနေနဲ့လည်းပြစ်လို့ရရယ်နော်။ကဲဘာဖြစ်ဖြစ် Iron Man ရဲ့ Super Car တွေကတော့တစီပီးတစီပိုးပို့ပြီးတော့ကျန်းလာပြီနော်။အဲ့တော့ငါခုနကဟိုကားကိုတောင်ထဲမှာနောက်ထပ် Super Car တွေထပ်ပြီးတော့တွေးခဲ့သေးတယ်။အဲ့တော့အဲ့ကားတွေကလည်းဒီထက်ပိုကျန်းရင်ကျန်းတော့မှာ။အဲ့တော့အဲ့ကားတွေထပ်ပြီးတော့သွားခိုးကြတာပေါ့ကွာ။ Let's go another one alright ငါကားကိုတောင်ထဲဝင်ဖို့အတွက်အရင်ဆုံးဒီအိမ်ထဲကိုဝင်မှရမယ်အဲ့တော့အိမ်ရဲ့အခြေအနေတစ်ချက်ကြည့်ရမယ်ဟာအိမ်ထဲမှာလည်းဘယ်သူမှမရှိပါလားကွာ what အိမ်ထဲမှာဘယ်သူမှမရှိတကယ်ဟာနေလို့ဒီတရားနေတစ်ချက်ကြည့်ကြည့်မယ်ဟိုးပြောရင်းဆိုရင်စိုက်ဘော့ရှိတယ်ဟာအိမ်ထဲမှာစိုက်ဘော့ရှိရယ်ဟိုအဲ့ဒါဆိုငါအိမ်ထဲဘယ်လိုဝင်ရပါမလဲဖြူမဖြူအိမ်ထဲဝင်လို့တော့မဖြစ်တော့ဘူးကွာအဲ့တော့ငါကားကိုတောင်ထဲဟိုရှေ့ကနေပဲဝင်မှဖြစ်မယ် let's go let's go alright အိမ်ထဲမှာစိုက်ဖို့ရရှိရကွာအဲ့တော့ငါအိမ်ထဲကိုဝင်လို့တော့လုံးဝမဖြစ်နိုင်အောင် wait what ဒီငါ့ကိုဘယ်သူပြစ်တာလဲကွာဟေ့ဟေ့ငါ့ကိုမြင်သွားလားဟာရောဟုတ်တယ်ဟာဘယ်ကနေငါ့ကိုပြစ်နေရလဲအပေါ်ကနေချင်းနေ oh shit တော်ပြီငါ့ကိုမြင်သွားပြီဟေ့ဟေ့စိုက်ဖို့ကြီးငါ့ကိုမြင်လို့တော့မဖြစ်ဘူးနော်စိုက်ဖို့ကြီးကတော်တော်ကြမ်းနေကွာ oh shit ဒီမှာတယောက်လာခဲ့စမ်း oh yo အမ
哟阿妈哟阿妈地来生活阿妈哦哟你的高年的给谁有的啊米老子喂喂给你的我刚过到那个地安里面我妈批到没哎你还是没塞过应该有少年里面看来我的奥天马谁有路的人家还是这些姐姐们哎呀是啊哟我救命过来批钱啊批别了哟过来哟阿妈地生活哟你的高年的给在边那边过哟阿妈哟阿妈地来生活哟我想我妈要命啊shit， 我底下问了米啊，马尾真的瓜，不懂名了呗。哦哟，阿妈飞来生瓜，哟阿妈没有那石油路大意思，哟阿妈那才家伙的瓜，哟阿妈，哟阿妈还小阿妈，小孩那边少了没？哦，米啊米啊，阿妈没有米啊听啦，米啊，哦哦米啊米啊，阿妈飞来生瓜，哟阿妈飞啦。哎呦，你讲多多阿得变哪一来瓜？阿妈飞来多阿妈，给爸爸拿瓜，来，工资过没？Oh my god， 由于 Iron Man 表的都是 Super Guys 哇，大瑞啦，由于多多买到的话，起来吧，阿爸买单 ，Iron Man 的 Super Guys 不他妈做面部啊喂，由于阿龙帮我阿西倒麻瓜，阿虎帮忙阿困难那西又比多一说，把阿龙帮我困难西啵，阿弟多，他妈阿西西也做阿被搞烟西搞么嘞，后来阿弟多阿弟当时阿搞烟毛来面咯。对嘛，他 Iron Man 还蛮近的。可能阿波阿虎 Jeff Garner 那开始这边咯，对嘛？弟弟家嘞 ，Iron Man 还蛮近吧 ？All right， 伊个弟家嘛，把 feature 也是蛮少，得吃三几家了，不过 ，Let's go。All right， 我讲你们洗了手 ，AC 的脱了呀 ？Oh my god，Wait what？ 哟，伊讲你别让你不露波啦嘞，哇，你帮我露腰下啦嘞？哎呦，伊讲你得变起来了，不然伊讲你高龙啊，得来把围挂。哎呦，我一把去，面上底下你涂啊没挂？Oh shit! What? 要用阿家米老呢？都撇大了瓜！我嘛嘞，我讲你撇了米老呢啦！他妈么，底家也是八宝阿瓜，底都没有米也拖得烂掉。我也好老的瓜，好老的他底个底家也是八宝也好比，要底米也呢扒漏漏牙的时候得吃三几万啦！他吃家有的 ，What the hell？ 我一把瓜，我了底家也是八宝啊，米也拖得的那白乌巴么嘞？我讲你等下那撇了阿家米也拖不了，苦包过一大一把瓜。啊，大尾巴，以后伊哎呦妈耶，买啥家伊都是伊个送上过来呀！伊用阿迪高变落来哩，阿加伊是有抓表迪高变阿咩 ？All right， 阿迪多阿迪高了，两毛嘛，看阿他个来咩？老铁，买啥家伊特别酷家了，不过 ，Let's go， another one。All right， Let's go， Let's go。OK， 阿迪多，大家零几秒喏，零几秒搞十酷咩事咯？哎种阿迪高咪酷来做咩喏？先来边酷咪，以后伊迪高又多少钱咪报咩？大概先写中咪呗。拉皮鞋，哟哟，阿妈地来多，阿妈哟，哟伊滴家伊多少钱呢？哟阿妈地来多阿妈，你咋跟你呢收入也多？哪是？你讲你变表在线哪来了？哪是嘛？哟哟阿妈地来生活，要我讲没有变呢的不？哟地来生，哟哟伊滴家伊也赚了钱没有啊？滴家伊对嘛忙的不管，十来天就被压呢？哟阿妈地来生活，哟。哎呀，这三把瓜，我没啊都，让他生，他生有，他生有，对对，你讲你那变的咯，讲你那变的啊，搞困难路呗，米老表包过在里面，哦哟，家业是那边样的，多多多钱的瓜，哎呦，我嘛地下几米，家业手别蛋的，哦哟，一大笔大笔 ，shit， 哎呦妈，都要加油，我变米了，苦干来的，苦了，我苦来的加的，光侬手别蛋大鱼。哎呀，你叫我阿弟家伊的干嘛忙点活啊 ？What？ 等我回手边站哩。噶是那地几位爷呢？要不把皮打了，试试工作呢？啊？哎，多话题话。噶咯，边阿姐呢？做着卖的话，对嘛？等我回卖晒喏。你咋看你呢？那边路人？哦，以后伊噶是那边爷呢？哎呦，是那爷嘛不？对嘛？地家嘛，白龙嘛不办了，后嘛地下几米路人？噶白龙嘛包呢？对啦，俺来讲是那地边爷呢？伊把话。阿皮迪卡伊尔多多加买瓜，伊罗大家李思淼，哎，阿勇们是八加一啵，伊罗脑袋是八加一，特别酷家啵瓜 ，Let's go。Another one。All right， 给阿弟多脑袋，哎，阿思淼，阿勇们是八加一，特酷家咩事咯？给有伊迪卡多，啊，你冇，喂，我打牌了，嗯，啊，
အိုင်ယွန်မန်ရဲ့မန်းရှင်အိမ်မှာဒီဟာကြီးကိုတခါမှမမြင်ဘူးပါဘူးဒါစိုက်ပေါ်ရဲ့ဟာကြီးလားမသိဘူးနော်အစိမ်းရောင်ကြီးဘာကြီးလုံးတော့မသိဘူးရှစ်တယောက်ကြီးအောက်အောက်မှာစိုက်ပေါ်ရဲ့တပည့်တွေရှိရာဖြူမဖြူအများဆုံးခိုးမှဖြစ်မယ်ကွာโอเคအတီတော့ဘယ်ကားကိုရင်ခိုးရကောင်းမလဲဆိုတော့အဒီကားကနေပဲစပြီးတော့ခိုးလိုက်ပါမယ်နော်နောက်ထပ်နှက်စီးတော့ကြံသေးရကွာအဲ့တော့အများဆုံးခိုးရမယ်ညညရောက်တော့လည်းမဖြစ်ဘူးကွာညရောက်တော့ရင်ခိုးလို့မကောင်းတော့โอเคအဲ့တော့အများဆုံးတိုးမယ် Let's go Let's go လာစိုက်ရှော့ကွာအမโอ้ยโยซามาโยดีก้ามาတော့ဟိုကားကြီးလို့ဂန်းကြီးပါရင်လည်းပြစ်လို့မရဘူးကအဲ့တော့အများဆုံးဒီကနေပဲဒိုးတာပဲကောင်းတယ်မော်ရဟိုကောင်းနေပြစ်လို့ငါရဲ့ကားပေါက်ခွဲသွားလေဦးမယ်โอ้ยောင်ကြီးမိုက်တယ်โอ้ยသွားပြီသွားပြီအေးောင်ကြီးသွားပြီနှုတ်မလုပ်ပါနဲ့ဟိုယောင်ကြီးကားတော့တစားစီဖြစ်ပြီသွားပြီပေါ်အေးပါကွာအားယောင်ကြီးစောက်ထိုးပြစ်သွားပြီကဲတော့မူကြပါဦး One eternity later ကဲကဲပြန်လာပြီဗျာအိုင်ယွန်မန်ရဲ့စူပါကားတော့မဟုတ်ဘူးအိုင်ယွန်မန်ရဲ့စူပါကားအစုံလေးအနေမအောင်အိုင်ယွန်မန်ကသူ့ရဲ့စူပါကားတွေကိုငါ့ကိုပြန်ပြီးတော့ယူခိုင်းလိုက်တာလေဒါပေမဲ့အကောင့်တို့အစုံတို့မှမပြောတာဟုတ်တယ်မလားဒါငါ့အမမမဟုတ်တာကွာဒီစူပါကားတွေခိုးရဖို့အတွက်ငါဘယ်လောက်ထိrisk ယူရလဲဆိုတော့ तू သိမှာမဟုတ်ကဲဘာဖြစ်ဖြစ်ပါအဲ့တော့ငါးစီးမြောက်စူပါကားကိုတော့ခိုးနိုင်ခဲ့အဲ့တော့နောက်ထပ်စူပါကားတွေကိုထပ်ပြောခိုးကြပါနောက်နှစ်စီးပဲကြံတော့ရနော်အဲ့တော့ညမရောက်ခွင့်အများဆုံးခိုးကြမယ် Let's go another one ကဲ6စီးမြောက် Iron Man ရဲ့စူပါကားကိုခိုးဖို့အတွက်ရောက်ရှိလာပြီစရောနှစ်စီးပဲကြံတော့ရနော်အဲ့တော့ဒီကားကိုပဲအရင်ခိုးလိုက်ကြအောင်အဲ့ဒီကားလည်းကြမ်းနေတယ်ဒီမှာကားရဲ့နောက်ပိုင်းက Iron Man ရဲ့ body piece နဲ့လှုပ်ထားနော်ကြမ်းလောက်မယ် Okay အဲ့တော့ဒီကားဘာစူပါပေါ်ရရှိမလဲဆိုတော့တစ်ချက်စမ်းချင်အားရဟိုကောင်အဲ့မှာမတ်တက်ရပြီးဘာလုပ်နေငါ့ကိုမမြင်ဘူးလားမသိဘူးလာစမ်းယော့ကွာမသေးလိုက်စမ်းကဲအော်ယော့ကွာအမယော့အမကားနဲ့တက်ချစ်ပြလိုက်မယ်လာစမ်းပါအိုရှစ်တဲ့ဟိုဒီစိတ်ယုတ်တရားရှိသေးတယ်ဟာပြန်ပြန်ပြောအသက်ရှင်လာတာအိုးမိုက်ဂါအဲ့တော့ဒီကောင်လေးတက်မနေတော့ဒီကောင်လေးတက်နေလဲအချင်းကုန်ပါပဲအဲ့တော့အိမ်ကိုပဲပြန်ကြတာပေါ့အဲ့တော့ဒီကားရဲ့စူပါပေါ်ကဘာလဲအော်ယော့မိုက်တော့မိုက်တရားโอ้ชิตตั๋วเปียเมยเอ้บากัวงาတော့ဒီဒီကနေထွက်လိုက်တိုင်းတစ်ပင်နဲ့မတိုက်တာဆိုတော့မရှိဘူးเนาะโอ้ยอสลิย้ายเปียงาပဲကားမမောင်းတက်တာလားကားကပဲစုံနေရလားတော့မသိဘူးโอ้ยงาကားမမောင်းတက်တာကိုကားကိုလွှဲချာနေจ้านတော့จ้านเลยกัวဒီမှာไอออนแมนရဲ့ซุปเปอร์คาร์ဆိုရတဲ့အတိုင်းပဲတွေ့လားไอออนแมนရဲ့ body part တစ်ခုနဲ့လောက်တာဒီซุปเปอร์คาร์ကလीနောက်ပြီးတော့ဒီမှာလဲဘိန်းလုံးတော့ပါရဲ့လားလုံးဝကိုပော့ပါနေရတယ်တော်တော်မောင်းလို့ကောင်းတယ်အဲ့ဘိန်းလုံးတော့ပါရဲ့တော်ပေါ့ပါပြီးတော့လေစပီးရလည်းတော်တော်မြန်တယ်မိုက်တယ်မိုက်တယ်ပြောဒါကတော့6စီးမြောက် Iron Man ရဲ့စူပါကားပေါ့အဲ့တော့နောက်ဆုံးအစည်းပဲကျန်းနေတော့တဲ့ Iron Man ရဲ့အမိုင်စားစူပါကားကြီးကိုခိုးလိုက်ကြတာပေါ့ကွာ Let's go Another one ကဲဒီကားတော့ Iron Man ရဲ့နောက်ဆုံးစူပါကားကြီးပဲဒီကားကိုကြည့်ရတော့ Iron Man ရဲ့စူပါကားဆိုတာတဲ့ဒီကားကပြိုင်ကားနေတော့တူတယ်ကွာကဲဘာဖြစ်ဖြစ်ဒီကဘယ်လိုမျိုးစူပါပေါ်ရရှိမလဲဆိုတော့တစ်ချက်စမ်းကြည့်ကြတာပေါ့။နာစမ်းယော့ကွာမှာ။နာစမ်းမင်းတို့ကောင်းနေတိုက်။ Oh shit what the hell? အစိုက်ပေါ်ကြီးလား။ဟုတ်တယ်ဟာစိုက်ပေါ်ကြီးငါအစိုက်ပေါ်မှာ Oh my god သွားပြီ။ Shit ။ယော်စိုက်ပေါ်ကြီးငါနောက်ကိုလိုက်လာပြီကွာလုံးချပေါ့။မြန်ဆုံးငါဒီကနေဒူရမယ်။မောင်းရောငါတော့တိတ်ပြီပဲ။ Shit Oh my god မမောင်းနဲ့တော့ဒီတော်သွားသေးတယ်။ငါဒူရမယ်ကွာ။ယော်စိုက်ပေါ်ကြီးဘယ်ရောက်သွားလဲမသိဘူး။အတတီထားမှာဖြစ်တော့မယ်ခုနကငါနောက်ကိုဆိုက်အိုးယောဦးလိုက်လာပြန်ပြီဟာစိုက်ပေါ်ကြီးငါနောက်ကိုလိုက်လာတော့အော် shit အော်ရေးတယ်ကွာလုံးချပါဘူးကဲတော့မူချပါဘူးစိုက်ပေါ် oh shit oh my god Iron Man Chester Iron Man ကျွန်တော်ကဲပါအောင်ဗျာမကျွန်တော်နောက်ကိုစိုက်ပေါ်ကြီးလိုက်လာပြီခြာစမ်း Chester ပဲ oh my god နောက်ဆုံးတော့ Iron Man ငါ့ကိုကဲခဲ့ပြီကွာဟိုမှာ Iron Man နဲ့စိုက်ပေါ်ကြီးခြာနေပြီအခုငါလည်း Iron Man ရဲ့နောက်ဆုံးစူပါကားကြီးခိုးလာနိုင်ခဲ့ပြီဆိုတော့အင်းကိုပြန်မှဖြစ်မယ်ကွာမောရင်ငါ့ကိုစိုက်ပေါ်ကြီးတက်လို့ငါတည်သွားနိုင်တယ်အဲ့တော့အေးကိုအမြန်ဆုံးပြန်ကြတာပေါ့ကွာ Let's go ယောကွာမတေးလိုက်စမ်း Oh shit Oh my god အဖြစ်မဖြစ်ဒီကောင်းနေရှင်ချလို့မဖြစ်ဘူးကွာဒီကောင်းငါထက်ပိုပြီးတော့ Super Power ပိုကြည့်နေအမှန်နဲ့ Energy မရှိတော့အဲ့တော့အရင်ဆုံး Energy ဖြည့်ရမယ် Okay ဒါစမ်းတွေ့မြတာပြေးတာ Energy ပြန်ပြည့်သွားရင်ဒါပဲပျောက်သွားရင်ဟမ်ဟောမတွေ့ဘူးလာစမ်း Oh yo Oh yo we ဟောငါကောဘာလို့ဟောအော်ဘာလို့နေနေရလဲကွာ။အော်ယောဒီကောင်ငါတက်ပို့ပြီးမြန်းနေ။ယောကွာမတီလိုက်ဆို။မတီလိုက်တော့အမနာ။ယောကွာမတီလိုက်တော့အိုင်ယွန်မန်ဆိုငါပဲကွာ။အော်ယောဒီ Oh my god ။မြန်းလိုက်တော့ကွာ။အော်နာစ။မင်းရမြအော်ယောဒီငါပေါ်ဘာလို့နေနေရလဲကွာ။နာကဲစမေးတေးမဲ့တာပြေသွား။နာငါကလေးပဲ။အော်ယောကွာမတီလိုက်တော့အမယောကွာ။ကဲ။ကိုမင်းပါတက်နိုင်တယ်လေမင်းလားစိုက်ပေါ်ဆိုဟမ်ယောတော့ပါအောင်ပါမင်းရဲ့စူပါပါဝါလေးတုံးပြပါအောင်ကဲဟိုအိုးရှစ်ကြီးရောင်ကြီးအာချောင်မိအမကြီးတကယ်ယောအမဟိုးကြီးရောင်ကြီးမရဘူးပါမ
going super bowl ငါတက်ပို့ပြီးတော့ကျန်းနေတယ်ဒီပေးလေးလာစားအော်ဟီအောင်ကြီးမြောင်မြောင်မြောင်မပြေးမှဖြစ်မယ်ကောင်းလေးရှင်းချဖို့လုံးဝမဖြစ်နိုင်ဘူးကွာကောင်းအချောင်နိုင်မှရမယ်ဟိုဝီတော့မြန်နဲ့ကောင်းမယ်ဒီတော့ကောင်းစပါဘောကြီးရှင်လို့မြောင်ဆိုတော့ကောင်းဒါနေမဲ့ခေါ်ရတော့မှာအနီးကပဲချရတော့မှာလားမြို့အနီးကပဲချရတော့မြို့အမရော့ဆန်းကွာကျော်အမမင်းလားစိုက်ဖို့ဆိုရော့အမကဲတော့လေမင်းစပါဘောကြီးတော့မအောင်ကဲခုတော့မင်းပါတတ်နိုင်သေးတယ်ကွာအဲယောမင်းလားစိုက်ဖို့ဆိုရော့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 ချော့ချော့မတည်လိုက်တော့ကွာအဲယောရော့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 အိုင်ယွန်မန်စတော့ငါပဲကွာဟုတ်တယ်မာဗယ်ထဲမှာအကြမ်းဆုံးစူပါဟီးရိုးလူအကြိုက်အများဆုံးစူပါဟီးရိုးဆိုတာငါပဲကွာငါတမင်မတည်မှတ်တာအိုင်ယွန်မန်ကွာကျော်ကွာမတည်လိုက်တော့အမေကျော်မျိုးမတည်မချင်းတတ်ပြီမယ်ကဲမှတ်ပါလားမင်းလားစိုက်ဖို့ဆိုအလားယောမင်းရများငါ့ကိုမင်းလိုတောက်ကလေးရများငါ့ကိုလာပြီးတော့ရှင်ကျင်သေးရဲ့အလားယောမင်း DC ထဲမှာပဲတော့နေလိုက်တော့ငါတို့ Marvel တွေကိုမလာနဲ့ကွာ Marvel ကအမြဲတမ်း DC တက်ပို့ပြီးတော့ကြမ်းတလို့ပို့ပြီးတော့လည်းကောင်းနေကွာဒီခုတော့စိုက်ပို့လေးဘာတက်နိုင်သေးလဲစာပိုင်းတော့မင်းကလေးပြောင်းအောင်ကြောင်းထားပေးတာခုတော့စိုက်ပို့လေးကငါရှီမှာတည်သွားရှင်ချော်ပြီဘာလဲကွာဟောဒီရဲတွေကတမျိုးကွာအမတည်လိုက်တော့အမကျော်ကွာမင်းတို့ကတမျိုးအမမတ်ပလာကောဟာနီယိုငါမနောက်ထပ်ဖြည့်ရှင်းရမယ့်ကိစ္စတခုရှိတယ်ငါရဲ့မန်ရှင်အိမ်မှာပုံမေအေးပေးလေးတွေတွေ့မဲ့တာပြေးသားလာစမ်းမေးပေးလေးယုတ်မင်းတို့ကဒီမှာဘာလာလုံးနေရလဲမင်းတို့ကစိုက်ပေါ်ရဲ့တပယ်လေးဒါလာရောင်းဒါငါရဲ့မန်ရှင်ကွာစိုက်ပေါ်ရဲ့မန်ရှင်မဟုတ်ကဲတည်လိုက်ကြတော့မင်းတို့ကများငါရဲ့မန်ရှင်ကိုများယုတ်ကွာမယုတ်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 ကွာပိုင်ရှင်ပြန်လာပြီကွာဒီမန်ရှင်အိမ်ရဲ့ပိုင်ရှင်ကငါပဲယုတ်ကွာမတည်လိုက်ကြတော့ယုတ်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 ကွာတည်လိုက်တော့ကွာယုတ်ကွာမတော်နေတော့အသက်ပြင်းလာ ida ကွာငါရဲ့စူပါဝါရီတုံးတာတော့ဒီကောင်တွေဘာမှမဖြစ်တလို့ပဲမတည်လိုက်ကြတော့ကွာယုတ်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 ကွာနာမျိုးကနေခေါ်လို့ငါ energy ကုန်လဲတီးတက်ပြီမယ်ယောအမတည်လိုက်ကြတော့ကွာယေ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 ာကွာ helicopter လဲပြစီရောယောအမတည်လိုက်ကြတော့ကွာယေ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 ာကြာပါလေကွာယေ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 ာကွာမယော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 ယူတိုင်းယူတိုင်းအမတည်လိုက်တော့ကွာ A few moments later ရေနောက်ဆုံးတော့လေအကုန်လုံးရှင်းသွားပြီပဲငါရဲ့အမေရှင်အယူငါပိုင်ဆိုင်သွားပြီဟိုတော်သေးကွာဟာနေငါမင်းနေကွာအန်လွင်ဟုတ်သားပဲကွာငါအန်လွင်စီကိုတော့အောင်မှာသူငါရဲ့အမိုက်စားစူပါကားတွေကိုခိုးပေးထားတာပဲဟုတ်တယ်ငါမင်းနေအဲ့တော့အန်လွင်စီကိုတော့ကြာတာပေါ့ကွာ Let's go ခိုးချင်လို့ဆိုဒီကောင်ငါရဲ့စူပါကားတွေနဲ့ဘာကြီးလုံနေတော့ပြီလဲငါရဲ့စူပါကားတွေကိုများဒီကောင်ရောင်းစားပြစ်လိုက်ပြီလားဒါပေမဲ့ဒီကောင်ငါရဲ့စူပါကားတွေတော့ရောင်းစားမပြစ်တော့ပါဘူးမလို့လဲဆိုတော့ငါဒီကောင်ရဲ့အိမ်ကိုသိရလေဒီကောင်ငါရဲ့ကားကိုရောင်းစားပြင်တော့ဒီကောင်ငါနဲ့တွေ့မဲ့တာပြင်သားဘာဖြစ်ဖြစ်အလွင်းစီကိုသွားကြတာပေါ့ကွာ Let's go 3:28 AM ကဲအိုင်ယွန်မန်ရေခမရခိုင်းတဲ့အတိုင်းပဲကျွန်တော်ခမရရဲ့အမိုက်စားစူပါကားတွေကို Cyborg စီကနေခိုးလာနိုင်ခဲ့ပြီအဲ့တော့ဘလို့လဲအဆင်ပြေရလားဗျာဒီကွာအဆင်ပြေပါတယ်မင်းကငါတကယ်ပဲကျေးဇူးတင်ပါတယ်ကွာမင်းကငါရဲ့အမိုက်စားစူပါကားတွေကိုအဲခိုးပေးနိုင်အောင်တာမကပဲမင်းကငါရဲ့အသက်ကိုပါကယ်တင်ပေးခဲ့တဲ့အတွက်မျိုးနောက်တခါကတကယ်ပဲကျေးဇူးတင်ပါတယ်ကွာအဲ့ဒီတော့မင်းတို့ကကျေးဇူးတင်တဲ့အနေနဲ့အခုမင်းမြင်တွေ့နေရတဲ့ငါရဲ့ဒီအမိုက်စားစူပါကားအကုန်လုံးကိုမင်းယူလိုက်တော့ကွာငါမင်းကိုပေးတယ်ဗျာဘလို့ကျွန်တော်ဒီအိုင်ယွန်မန်ရဲ့စူပါကားတွေပေးတယ်ဟာလားအေးဟုတ်တယ်ကွာမင်းကငါရဲ့အသက်ကိုကယ်ခဲ့တဲ့အတွက်ကြောင့်မလို့မင်းငါရဲ့ဒီအိုင်ယွန်မန်ရဲ့စူပါကားအကုန်လုံးကိုယူလိုက်တော့ကွာဗျာအဲ့ဒါဆိုရင်အိုင်ယွန်မန်အတွက်ကြတော့ရောဟာဟာငါအတွက်စိတ်မပူပါနဲ့ကွာငါကဒီလိုမျိုးစူပါကားတွေကိုအချင်းတို့အတွင်းမှာခဏလေးနဲ့တီထွင်နိုင်ပါတယ်ကွာ။အော်ဟုတ်ကဲ့ပါ။အဲကျွန်တော်ကိုခုလိုဒီလိုမျိုးအမိုက်စားအိုင်ယွန်မန်စူပါကားတွေကိုလက်ဆောင်ပေးခဲ့တဲ့အတွက်အိုင်ယွန်မန်ကြီးကိုတကယ်ပဲကျေးဇူးတင်ပါတယ်ဗျာ။အဲကျွန်တော်ပုံမှန်ဒီလိုမျိုးအိုင်ယွန်မန်ရဲ့စူပါကားတွေရလိမ့်မယ်လို့တခါမှမတွေးဘူးဗျာ။ဟာဟာရပါတယ်ကွာ။ကဲကဲအဲ့ဒီတော့ငါလည်း Avenger Endgame အတွက်Avenger Super Hero တွေနဲ့စီဝေးလို့ဆရာလေးရှိလို့တွားလိုက်အောင်မယ်ကွာ။အဲနောက်တစ်ခါကြာမှပဲပြန်ဆောင်ကြတာပေါ့ဟုတ်ပြီလား။အော်ဟုတ်ကဲ့ပါအိုင်ယွန်မန်ကြီးအဲတကယ်လို့အိုင်ယွန်မန်ကြီးစီမှာခိုင်းစရာအလုံးလေးပါလေးရှိရဲဆိုရင်ကျွန်တော်ကိုခိုင်းပါကျွန်တော်ဘာအလုံးမဆိုလုံနိုင်ပါတယ်ဗျ။အေးဟုတ်ပြီဟုတ်ပြီတကယ်လို့ငါလိုအပ်ရင်မင်းကိုဆက်သွယ်လိုက်မယ်လေ။အော်ဟုတ်ကဲ့ပါအိုင်ယွန်မန်ကြီး Avenger Endgame မှာ Thanos ဒီကိုနိုင်အောင်ချနိုင်မယ်စီလို့ဆုတောင်းပေးလိုက်ပါရနော်။ကွက်လက်ပါ Bye bye ။ကဲဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာ။ကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့ GTA 5ထဲမှာ Marvel တွေက Super Hero တယောက်ဖြစ်တဲ့အိုင်ယွန်မန်ရဲ့အမိုက်စားစူပါကားတွေကိုခိုးခဲ့တာဖြစ်ပါတယ်ခင်ဗျာအဲကျွန်တော်ကိုနောက်ထပ်ဘသူရဲ့ဘယ်စူပါဟီးရိုးရဲ့စူပါကားတွေထပ်ပြီးတော့ခိုးစေတယ်လဲဆိုတာ comment section မှာမှတ်ခဲ့ပေးပါဦးခင်ဗျာကျွန်တော်ရဲ့ video လေးကိုကြိုက်နေတတ်တယ်ဆိုရင်တော့ like ကလေးပေးပြီးရောအဲ subscribe လေးနှိပ်ခဲ့ပေးပါဦးခင်ဗျာချစ်ချိုပေးရတဲ့အကြောင်းကျေးဇူးတင်ပါတယ်ခင်ဗျာ bye bye bye